အလုံးမင်္ဂလာပါဒီနေ့ကတော့စက်တင်ဘာလ17ရက်စနေနေ့ဖြစ်ပါတယ်ဥပုသ္စာပြည်သင်ခန်းစာကတော့နာခွင့်မရတော့ပရောဖက်ဖြစ်ပါတယ်ကောင်းကင်ဘုံနဲ့ရှိတော်မူသောကျွန်တော်တို့ဒီအပတ်တွင်ယောနာပရောဖက်အကြောင်းကိုသင်ကြားတော့အခါကျွန်တော်တို့ဒီမကောင်းတာကိုရှောင်ပြီးကောင်းတာကိုယူပြီးကိုရောအတွက်မှုတော်ဆောင်နိုင်တော့ပရောဖက်များဒါသမီးများဖြစ်စေတော်မူပါ ခရစ်တော်၏နာမတော်အပြင်ဆုတောင်းပါ၏ပါအာမင်အလွတ်ကြမ်းချက်ကိုယောနခိုင်းလေးငယ်ဆက်တက်မှာတွေ့နိုင်ပါတယ်ငါဒီများစွာတော်တရိတ်ဆန်တို့ကိုမဆိုးကိုလက်ရလက်နဲ့လက်ဝဲလက်တို့ကိုမြပိုင်းခြားရမတိတော်သူသသိန်း2000မကလူများတော်နှင့်နဝေမြို့ကြီးကိုငါနှမျိုးသင့်ဒီမဟုတ်လို့ဟုမိန်တော်မူ၏ယောနခိုင်းလေးငယ်ဆက်တက်ကျွန်တော်တို့နှုတ်ကပကျမ်းစာကိုဖတ်တဲ့ခါမှာ လူအများကြီးစိတ်ဝင်စားတာကတော့ပရောဖက်ယောနာအကြောင်းဖြစ်တယ်ဆိုတာတွေ့ရတယ်။သူဟာဖျားသခင်ရဲ့ပရောဖက်တပါဖြစ်တယ်။သူဟာဖျားရဲ့ခေါ်တော်မူခြင်းခံရတယ်။ဒါပေမဲ့နောက်မှာပါဖြစ်သွားလဲ။သူဖျားစီကနေထွက်ပြေးသွားတယ်ဆိုတာကျွန်တော်တို့တွေ့ရတယ်။ဒါပေမဲ့နောက်ပိုင်းမှာဇက်လန်တပုတ်ဆန်ဆန်ဖျားပေးတဲ့သင်ခန်းစာအကြောင်းသူပြောင်းလဲပြီးတော့ဖျားစကားကိုပြန်နားထောင်တယ်ဆိုတာတွေ့ရတယ်
ကျိုးကိုတိုင်တက်တေခံပြီးတော့တရားဟောတယ်လူတွေပြောင်းလဲတဲ့အခါမှာသူ့အနေနဲ့ဒီဖျားတခင်ရဲ့လွတ်ငြိမ်းချမ်းတာခွင့်ကြောင့်သူအရန်ဒေါသထွက်တယ်ဆိုတာတွေ့ရတယ်လုံးဝမရက်မနာလှုပ်ရှားတဲ့သူဖြစ်တယ်ဆိုတာကျွန်တော်အနေနဲ့ဥပဒေယူတင်တယ်ဥပမာယူတင်တယ်နော်ငြိမ်သက်ခြင်းမရဘူး ငိုကြွေးတဲ့အဖြစ်ဖြစ်ခဲ့တယ်။ဒါကိုယောနအခိုင်းလေးငယ်သုံးမှာကျွန်တော်တွေ့နိုင်တယ်။ဒုတ်ပြည့်ရဲ့အိုထာဝရဖျားအကျွန်ုပ်၏အသက်ကိုနှုတ်ယူတော်မူပါအကျွန်ုပ်အသက်ရှင်ခြင်းတည်ခြင်းဒီတာရိတ်ကောင်းပါ၏ဟုတောင်းလျှောက်လေ၏။ယေရှုရှင်ကိုယ်တိုင်နင်းနဝေမြို့နဲ့ယောနအကြောင်းကိုနော်အမိပြုပြီးတော့တရားဟောခဲ့တယ်ဆိုတာတွေ့ရ။ကျွန်တော်တို့အနေနဲ့ရှင်မတဲအခန်းကြီး ဆိုတော့တရားဆုံးဖြတ်တော်မူသောအခါနင်းနဝေမြို့သားတို့သည်ဤလူမျိုးတစ်ဖက်၌ထားရွေးအရှုံးခံစေလတံအကြောင်းမူကားထိုမြို့သားတို့သည်ယောနာဟောပြောသောစကားကြောင့်နောင်တရကြ၏။ဤရက်ကယောနာထက်သာ၍ကြီးမြတ်သောသူရှိ၏။ယောနာထက်သာ၍ကြီးမြတ်တယ်လို့ရှိတယ်ဆိုတာကျွန်တော်အနေနဲ့တခင်ယေရှုခရစ်တော်ကလွဲလို့ဘယ်သူမှမဖြစ်နိုင်ဘူးဆိုတာကျွန်တော်အနေနဲ့တွေ့ရတယ်။ဒီအပတ်တော်နော်ယောနာရဲ့အကြောင်းကို
ရရှိနိုင်ဖို့ယံဖဖရားတင်တို့ကိုကောင်းချီးချပေးပါစေအာမင်